ြန်လေးကြိုးစားပါတယ်ဘစ်မန်ကြီးဂျက်ဘော့ကွက်ရှင်ဖြစ်ပါတယ်ခင်ဗျာ25စက္ကန့်ပြီးတော့စက္ကန့်30အတွင်းမှာမေကွန်5ခုကိုအမြန်မေးမှာဖြစ်ပါတယ်သူရင်ဖြစ်မလို့ခဏလေးဆောင်ပြပါခင်ဗျာဟုတ်ကဲ့ဗျာကဲပထမဆုံးဖြင်းမဲ့ပြိုင်ပွဲဝင်အားပေးပါဦး25စက္ကန့်ဘစ်မန်ကြီးဂျက်ဘော့ကွက်ရှင်စပါပြီကစားသမားတွေတဲ့အန္တရာယ်ကင်းစေတဲ့အတုံးဆောင်ပစ္စည်းဝတ်ပြီးကစားတဲ့အားကစားဘောလုံးနှစ်ပတ်လည်နေ့တွေမှာတဲ့မိန်းကလေးတွေကိုချက်သူစီကနေဘာတွေမျှော်လင့်လဲတန်းလူတွေအများစုလိန်ပြောကြတဲ့အကြောင်းရင်ညောင်ကချစ်တယ်မျက်နှာအလားပြန်တာနဲ့ပတ်သက်ပြီးတော့မိန်းကလေးတယောက်ကဘယ်နေရာကိုပထမဆုံးပြင်မလဲနှစ်ခန်းအကောင်းဆုံးအသေးကွက်သချင်းဆိုတဲ့အဆိုတော်မျိုးကြီးမတ်တွေဘယ်နှမရမလဲကြည့်အောင်ဗျာနော်ကဲလာပြီအာအာကစားသမားတွေအန္တရာယ်ကင်းစေတဲ့အတုံးဆောင်ပစ္စည်းတွေဝတ်ပြီးကစားတဲ့အာကစားဘောလုံးဘောလုံးဘယ်နေရာမှာကာရလဲ6တော့တော့ထူကောင်းထူကောင်းပြိတဲ့အရောက်တရားဖြေထားတဲ့5မှတ်ရပါတယ်နှစ်ပတ်တဲ့နေ့ဒီမှာမင်းကလေးတွေကိုချစ်သူစီရပါတယ်မျှော်လင့်လဲတန်ဘယ်နှမလဲလူတွေအများစုလိန်ကြောကြတဲ့အကြောင်းရင်ညုံမှာချစ်တယ်ကျမ်းလာလားကဲဘယ်နှမလဲအော်ညနာအလှပြင်တိုင်းပတ်သက်ပြီးတော့ဘယ်နေရာအရင်ဆုံးပြင်မလဲဆိုတော့နှစ်ခန်းဘယ်လိုပြင်မလဲနှစ်ခန်းနေဆိုအော်ဘယ်နှမလဲဟုတ်ပြီအကောင်ဆုံးအသေးကွက်တချင်းဆိုတဲ့အဆိုတော်မြို့ကြီးမြို့ကြီးကဲဘယ်နှမလဲဟုတ်ပြီကဲနေရာကြိုက်ပြီပါစက္ကန့်30နဲ့ထပ်ပြိုင်ပါမယ်ပြိုင်ပွဲဝင်ဖိတ်ခေါ်ပါတယ်ဗျကဲတရကြီးပြီးရောဖြည့်ပြီးပါပထမတစ်ယောက်ဖြည့်ရောတော့ဖြည့်လို့မရပါဘူးခင်ဗျာမေကွန်အားကစားသမားတွေတဲ့အန်ဒီရဲ့ကင်းစေတဲ့အတုံးဆောင်ဝစ်ပြီးတော့ကစားတဲ့အားကစားအမျိုးအစားတိုက်ပါတို့နှစ်ပတ်လည်နေ့ဒီမှာမင်းကလေးတွေကသူ့ချစ်သူစီကနေဘာတွေမျှော်လင့်နေ့ဒီမှာနောက်တစ်ခုဖြစ်ပါတော်ရမဩလူတွေအများစုလိန်ပြောကြတဲ့အကြောင်းရင်ဟုတ်တာလားဟုတ်တာမျက်နှာအလှပြင်ဘယ်နေရာကိုအရင်ဆုံးပြင်မလဲပါအကောင်းဆုံးအသေးကွက်သချင်းဆိုတဲ့အဆိုတော်မာရဇာဟောဒီနှစ်ပတ်လည်နေ့ဒီမှာမင်းကလေးတွေဘာမျှော်လင့်လဲဟောဒီစီပါဝင်哦搬咩搬撇得都是咯是啊都要撇得撇得都你咯喏然后送的苦咯哎呀包了都嘛都搬所以都撇得都吧喏 OK 给阿哥咱们的安尼也跟着的东厂必须会比个啥的阿哥咱们有啥说的怎么样好的太关注嘛给你爱干啥来说高你喏对不对给起昂哦这怎么办我们家都撇得撇个 hockey 撇吧နှစ်ပတ်လည်နေ့မှာမင်းကလေးတွေကိုချစ်သူစီကဘာတွေမျှော်လင့်လဲဆိုတော့ဖြေလိုက်အာမာတင့်နေတာအများဆုံးဖြေတာဖုန်းအခုမဖြေတော့0ဖြစ်သွားတယ်ကဲလူတွေအများစုလိန်ပြောကြတဲ့အကြောင်းရင်းနဲ့မဟုတ်တာလို့လားမဟုတ်တာလို့ရင်ဟုတ်ပြီကဲဘယ်နှမလဲအော်အများဆုံးဖြေတာကတော့အိမ်တွင်းရေးတဲ့အိမ်တွင်းရေးတွေကြိုင်လိန်ပြောတယ်လေမျက်နှာလှပြင်ဘယ်နေရာပြင်မလဲဆိုတော့ပါဘယ်နှမလဲ哦အကောင်းဆုံးအသေးကွက်သချင်းဆိုတဲ့ဆိုတော့မာရီဇာเนาะအများဆုံးဖြစ်တဲ့ဖြစ်ရနီနီခင်တော့တဲ့ကဲဘယ်နှမလဲမာရီဇာ哦ဖြစ်ပြီပါတယ်63မှာပါနေရာယူပါခင်ဗျာကျန်တဲ့3ရောက်ပြည်သက်ကြီးခင်ဗျာအဲတွဲလောင်းဆိုတဲ့ချန်ပီယံဖွဲ့ဟာအခုလက်ရှိအခြေအနေအရဆိုရင်တော့စူချင်းငွေတော်တော်များလာတာတွေ့ရပါတယ်ပထမတစ်ခေါက်တုန်းကဘယ်နှမတုန်း86ဆိုတော့9600အခုက63ဆို6300တော့ပေါင်းလိုက်တော့အဲ3300မင်းတိတယ်ဟာ3300ပိုင်ဆိုင်ပါလေဗျာဟုတ်ကဲ့ခင်ဗျာကျွန်တော်မိသားစုပြိုင်ပွဲအစီအစဉ်ကတော့ပြည်သက်ကြီးပြောအောင်အစီအစဉ်တင်ဆက်ပေးနေရဖြစ်ပါတယ်အဲ့တော့ပါဝင်ရှင်ပြိုင်ခြင်းနဲ့မိသားစုတိုင်းကိုလေးစားစွာဖြင့်ဖိတ်မှတ်ကပြုပါတယ်ခင်ဗျာအဲမြန်မာတန်တဲ့ရုပ်မြင့်တန်းကြပြည်လန်ဟန်တာရီဝိုင်းမှာရှောက်လွာတွေကိုအခမဲ့ထုတ်ယူလို့ရပါတယ်အားပေးကြည့်ရှုတဲ့အတွက်စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေဟုတ်ပြီ